I have only one selfie on my smartphone. Cloud phone မှာရှိတဲ့တပုံတည်းသော selfie ပုံကဘယ်သူနဲ့တွေ့ရိုက်ထားတာလဲ?ပြည်မြောင်လုံးမင်္ဂလာပါခင်ဗျာ။မြောင်းပလက်ဖောင်းရဲ့အကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။နာမည်ကျော်ဘောလုံးသမားတွေနီးပြတွေဆိုတာကသူတို့နဲ့တိတ်မငဲနေတဲ့သူတွေနဲ့ selfie တွေ့ရိုက်လို့မရှိပါဘူး။ selfie ရိုက်တယ်ဆိုတာမျိုးကလည်းကိုယ်တိုင်ရိုက်ချင်စိတ်ရှိမှဖြစ်တာကြောင့်နာမည်ကျော်နီးပြဒါမှမဟုတ်ကစားသမားတယောက်အနေနဲ့အခြားသူနဲ့ selfie တွေ့ရိုက်ဖို့ဆိုတာတော်တော်ကြီးကိုစဉ်းစားရမယ့်ကိစ္စတစ်ခုဖြစ်ပါရစေ။ဒီပေါင်းနီးပြအရာကန်ကလော့ကတော့ selfie ရိုက်ရတာဝါသနာမပါသလို selfie ရိုက်လေးရိုက်ထားရှိတဲ့သူတယောက်လည်းမဟုတ်ပါဘူး။ဒါပေမဲ့ကလော့ရဲ့ဖုန်းထဲမှာ selfie ပုံတစ်ပုံရှိနေပါတယ်။အဲ့ဒီပုံကတော့သူတယောက်ထဲရိုက်ထားတဲ့ပုံမဟုတ်သလိုသူ့မိသားစုလပဘူးအတင်းသားတွေဒေါမွန်အတင်းသားတွေတယောက်ယောက်နဲ့ရိုက်ထားတဲ့ပုံလည်းမဟုတ်ပါဘူး။များသောအားဖြင့် selfie ပုံဆိုတာမျိုးကကိုယ့်ရဲ့ချစ်သူ၊ချစ်ဆုံးငယ်ချင်းအားကြရတဲ့အမှုပညာရှင်တွေ၊ idol တွေနဲ့သာတွေ့ရကြလေးရှိကြတာဖြစ်ပါတယ်။ဒါဆိုရင်ကလော့ရဲ့ဖုန်းထဲမှာရှိနေတဲ့ selfie ပုံကဘယ်သူနဲ့တွေ့ရိုက်ထားတဲ့ပုံများဖြစ်နေမလဲ။လေပေါင်းနီးပြရာကန်ကလော့ဟာနီးပြတက်တန်းတစ်လျှောက် selfie ပုံတစ်ပုံကိုသာရိုက်ကူးခဲ့တာဖြစ်ပါတယ်။အဲ့ဒီပုံကတော့အာဂျင်တီးနားနဲ့ PSG တိုက်စင်မှုမက်ဆီနဲ့တွေ့ရိုက်ထားတဲ့ဓာတ်ပုံပဲဖြစ်ပါတယ်။ကလော့ဟာဒီဓာတ်ပုံကို FIFA အကောင်းဆုံးစူပါဝဲတစ်ခုမှာရိုက်ကူးခဲ့တာဖြစ်ပါတယ်။တက်တိုက်ဆိုင်ကလော့နဲ့မက်ဆီတို့ selfie ရိုက်နေတဲ့အချိန်အနားမှာရော်နယ်ဒိုလည်းရှိနေခဲ့ပါတယ်။ဒီကြောင်းလေးကိုလီဗာပူးအသင်းရဲ့နှစ်သက်ကူညစာစားပွဲအခမ်းအနားမှာကလော့ကအခုလိုပဲဖွင့်ဟပြောဆိုလာခဲ့ပါတယ်။ကလော့ကအနာဂတ်မှာလူတွေဘာပဲပြောနေပါစေပီလီကအကောင်းဆုံးပဲလို့အဖေကကျွန်တော်ကိုအမြဲတမ်းပြောတယ်။2006ကမ္ဘာဖလားမှာတုံးသက်သူတယောက်ဖြစ်ကျွန်တော်ဝင်လို့ဖြစ်တော့ပီလီနဲ့ဆုံပြတယ်။ကျွန်တော်ဟာစိတ်ရမ်းလှုပ်ရှားတဲ့သူတယောက်တော့မဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တကူလုံးချွေးတွေတပြိုင်ပြိုင်ထွက်နေတယ်လို့ခံစားခဲ့ရတယ်။ဒီတော့ကျွန်တော်အတွက်ပီလီဟာအဲ့လိုလူမျိုးပေါ့။စကားမဆက်ကျွန်တော်ဖုန်းထဲမှာ selfie ပုံတစ်ပုံပဲရှိတယ်ဗျ။အဲ့ဒီပုံကမက်ဆီနဲ့ရိုက်ထားတာပါအဲ့ဒီအချိန်တုန်းကရော်နယ်ဒိုလည်းအခန်းထဲမှာရှိနေတယ်လို့ပြောဆိုသွားခဲ့ပါတယ်မက်ဆီဟာအာဂျင်တီးနားနဲ့တူကမ္ဘာဖလားဆုခိုးနိုင်ခဲ့ပြီးနောက်ချင်းချမ်းမရှိတမိုင်းတစ်လျှောက်ကမ္ဘာအကောင်းဆုံးကစားသမားတစ်ယောက်ဖြစ်လာခဲ့ပါတယ်ကမ္ဘာဖလားဖိုင်နယ်ပြီးမှလည်း FIFA World Cup ရဲ့တရားဝင်ဆိုရှယ်မီဒီယာအကောင့်တွေမှာတစ်ဆင့်မက်ဆီရဲ့ပုံကို GOAT ဆိုတဲ့ caption နဲ့တင်ပြီးဂုဏ်ပြုခဲ့ကြပေမဲ့နိုင်ပိုင်းအချိန်မှာတော့ post ကို delete လုပ်သွားခဲ့ကြပါတယ်ကလော့ဟာပြီးခဲ့တဲ့2019ခုနှစ်တုန်းကချန်ပီယံလိမ့်မှာမက်ဆီရဲ့ဘာစီလိုနာအသင်းကိုကြော်ဖြတ်ပြီးဖိုင်နယ်ထိတက်ရောက်နိုင်ခဲ့ပါတယ်။လီဗာပူးနီးပြကြီးဟာ2020ခုနှစ်တုန်းကဆိုရင်မက်ဆီနဲ့ရော်နယ်ဒိုဘယ်သူပိုကောင်းလဲဆိုတဲ့ဆွေးနွေးမှုတစ်ခုမှလည်းပါဝင်ခဲ့သူဖြစ်ပါတယ်။အဲ့ဒီချိန်တုန်းကတော့ကလော့ကရွေးချယ်ရာခက်ခဲကြောင်းနဲ့နှစ်ဦးစလုံးဟာသူ့အားသာချက်နဲ့သူရှိကြောင်းပညာသားပါပါဖြေဆိုသွားခဲ့တာဖြစ်ပါတယ်။